ni le dan dan ni lah internet belau ya tu le tapi si ni bawa pun berapa belum kaya le ada yang macam โอ้เอ้ยยีดาဖြစ်တာတော့3နှစ်လောက်ရှိပြီเนาะဟိုဟုတ်လက်မှတ်ဒိုးရတာတော့2နှစ်လောက်ရှိပြီအဲ့မင်္ဂလာပွဲတော့ဘယ်လိုဖြစ်သေးဘူးဘယ်လိုဖြစ်သေးဆိုတော့အဖေကိုလည်းပြန်လာစောင့်နေနဲ့အဲ့မှာဟိုဆုံးကျွေးဖြစ်တယ်เนาะမင်းတို့ဟိုကိုယ်ကိုယ်ဖုန်းကြောင်မှာလူဖြစ်တယ်အာဟာအဲ့ဒါဂျိုင်းလက်ကိုပါကြာကြာကြာစိတ်တူကိုတူပေါ့နော်နှစ်ယောက်အဲ့လိုမျိုးစိတ်တူကိုတူဖြစ်လို့ပါဒီကတော့ဒီကပိုးတဲ့အချိန်ကျတော့ပါလို့ရတယ်ဟုတ်ကဲ့ဟုတ်အဲ့လိုမျိုးဟုတ်ကဲ့ပါအဲ့ဒါကြာသူ့ကိုအဓိကပေါ့ပိုးပေါ်ကြတဲ့အချက်ဆိုတော့ပါလိမ့်မယ်ပေါ်ကြတဲ့အချက်အဲ့လိုမျိုးတော့မရှိပါဘူးဒီလိုပဲသဘောကျတော့ဟုတ်ကဲ့ပါသူလေးရတာတော့အရင်ကတည်းကပြန်ပြန်လေးရအောင်ပါကြောက်ရပါမယ်အများကြီးပြောင်းလဲပါအဲ့ဒါဆက်လုပ်ကြတော့ပါအဲ့လိုအင်ကတ်တာပေါ့အဓိကအင်ကတ်လာတယ်အများကြီးပါပဲအများကြီးပဲဟိုအထူးတွေကစတောင်းသွားတယ်လည်းပြောလို့ပါအာအဓိကလည်းပြောဖို့ပြည့်စက်ပြည့်တဲ့အစားပေါ့လေဟိုသူပထမတော့ဟိုတော့ငယ်လဲငယ်သေးပေါ့နော်သူလည်းကျွန်တော်တေချာပလန်တွေချပြီးမှယူမယ်လို့စဉ်းစားတယ်ဒါပေမဲ့လည်းကျွန်တော်တို့တူတူနေလာတယ်ကြာပြီဆိုတော့ဟိုလက်မထိုးပြတယ်ဒီလိုဆိုတော့ဒီလေးလေးရလာဆိုတော့ပို့ပြီးတော့ခံပါတော့ဟိုအစအရင်အများကြီးတော့မတွေးတော့ဘူးကျွန်တော်ရိုးလေးပဲတော့စဉ်းစားတာပါနော်ဟုတ်ကဲ့ပါအဲ့တော့အဲ့တော့တော့ပါရှင်းနေလားပါရှင်းနေအဲ့တော့ဘောအချော့ကလာတော့လိုက်ခါအာတူတူကအချော့လာအဲ့လိုရှိမို့တမျက်တူပြန်ပြီးနားလည်ပြရပါတော့နော်အာ ဘာလဲဘာလဲ ဘာလဲ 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 အဲ့ဒါကဘူပေါ့ အာ ဘာလဲ ဆောက်လိုက်ကြပြီ ဒီလေးရလာပြီဆိုတော့ဒီအသာကက်ကိုရောဘူပေါ်ပေါ်သွားဖို့စဉ်းစားထားကြတယ်။ငါကဘူပေါ်ဘူပေါ်မလဲဆို။အဓိကကလေးအတွက်ပေါ့နော်အထက်ကလေးကိုအဓိကကလေးကိုပဲအကောင်းဆုံးလို့ပါ။ပန်းမှုတူရမှာပေါ့နော်။ညီတော်ကတော့ကိုအတွက်ကိုစဉ်းစားတော့နော်။အခုတော့သမီးလေးအတွက်အစားအကြာစဉ်းစားပြီးတော့သမီးလေးနာခဲ့လှောင်းအောင်ရှင်းသက်ရှောင်းပေါ့။ဟုတ်ကဲ့ပါအဲ့တော့ပြိစာဘွားပါတော့ကြတော့ဘယ်လိုပေါ့ဘယ်လိုပြီးပြီးခဲ့ရလဲရှိတယ်လည်းရက်ပြက်ကြက်ဆက်လိုက်လေးလည်းကြားလို့ဟုတ်ကဲ့ဟုတ်ကဲ့အများကြီးပြုအတက်ကကွာတော့အဲ့လိုပဲရစ်တာပေါ့နော်ချိုးရတာနားလေမူလေးလွဲတာပေါ့နော်တချို့ဟာရစ်တာပေါ့ကိုကအဲ့လိုလို့ပြောပါပြီးတော့လည်းအဆင်ပြေတာတောက်မှာအများအကြ ాయి လို့မဟုတ်ဘူးဟုတ်ကဲ့ပါအခုကကျန်တဲ့အခုအိမ်နာတော့ရှိပါပြီဆိုတော့စစ်ပါမင်းကြီးပြစ်တတ်တယ်ရှိတယ်အခုသူ့အားပေးတဲ့ပြစ်တတ်တယ်ပေါ့ဘာလို့ပြောစီကိုပန်းရအောင်ဆက်ပြီးတော့အပေးပေးပါလို့တမီးလေးလည်းချစ်ပေးပါလို့နော်ဟိုကျွန်တော်မိသားစုလေးကိုလည်းဘယ်လိုပဲဖြစ်ချစ်ပေးပါလို့ကျွန်တော်တချင်းတွေလည်းဆက်လုပ်သွားမှာပါလို့တမီးလေးကိုလည်းချစ်ပေးပါလို့နော်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးများတော့ဟုတ်တာတတာတတာတော့တတာTất cả những gì tất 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 cả những gì t